အားလုံးပဲမင်္ဂလာပါအင်ဂျင်မြေ education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း1ရဲ့ lesson 35ပဲဖြစ်ပါတယ်ကျွန်တော်ပုဒ်စာနံပါတ်2ရဲ့လက်ကျန်ပုဒ်စာ3ပုဒ်ကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်ကကြီး 1/4 minus 2/3 into 1/40 minus 4/9 လို့ပေးထားပါတယ်ဒီမှာဆိုဆရာတို့ operation 2မျိုးပါပါတယ် operation 2မျိုးမှာဆိုရင်ဆရာတို့မြောက်ချင်းကိုအရင်ဖြည့်ရှင်းပေးမှာပဲဖြစ်ပါတယ် BIDMAS ပဲဖြစ်ပါတယ် into by into ကိုရင်ရှင်းပါမယ်ပြီးမှပေါင်းချင်းနှုတ်ချင်းကိုဖြည့်ရှင်းပေးရမှာပဲဖြစ်ပါတယ် 1/4 က 1/4 ပါလက္ခဏာက minus ပါ 2/3 က 2/3 ပါလက္ခဏာက into ပါကိန်းရောကိုတွေ့ရင်အပိုင်းကိန်းပြောင်းပါမယ်14တက်လီ14ပါပေါင်းလိုက်ရင်15ပါရရှိလာသောတန်ဖိုးသည် 50/40 ပဲဖြစ်ပါတယ် minus 4/9 ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်ခြေစရာတန်ဖိုးရှိပါတယ်2တက်လီ2ခွနလီ14ပါ3တက်လီ3ငါးလီ15ပါရရှိလာသောတန်ဖိုးသည် 1/4 minus 5/7 minus 4/9 ပဲဖြစ်ပါတယ်အပိုင်းကိန်းတွေကိုပေါင်းသည်ဖြစ်စေနှုတ်သည်ဖြစ်စေပိုင်းကြည်တူမှပေါင်းလို့နှုတ်လို့ရတာပဲဖြစ်ပါတယ်ဘုံပိုင်းကြည်ကိုဆရာတို့252ထားပါမယ်ပိုင်းကြည်252ဖြစ်ချင်ရင်ပိုင်းကြည်ကိုဆရာတို့63နဲ့မြောက်ပါမယ်ပိုင်းကြည်ကို63နဲ့မြောက်ရင်ပိုင်းဝေကိုလည်း63နဲ့မြောက်ပါမယ်လက္ခဏာက minus ပါပိုင်းကြည်ကို36နဲ့မြောက်ရင်ပိုင်းဝေကိုလည်း36နဲ့မြောက်ပါမယ်36နဲ့5နဲ့မြောက်လို့ရရှိလာသောတန်ဖိုးသည်180ပါလက္ခဏာက minus ပါပိုင်းကြည်ကို28နဲ့မြောက်ရင်ပိုင်းဝေကိုလည်း28နဲ့မြောက်ပါမယ်28နဲ့4နဲ့မြောက်လို့ရရှိလာသောတန်ဖိုးသည်112ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်minus 180နဲ့ minus 112ကိုပေါင်းပါမယ်ပေါင်းလိုက်ရင်2ပါပေါင်းလိုက်ရင်9မှာပေါင်းလိုက်ရင်2ပဲဖြစ်ပါတယ်တူတဲ့လက္ခဏာဒီ minus ပါ minus 292တဲ့ကနေ63ကိုနှုတ်ပေးမှာပဲဖြစ်ပါတယ်3မိနစ်လောက်ခွန်ပေါင်းလိုက်ရင်9ပါ8တစ်ပေးပါတယ်97နှုတ်ရင်2ပါ2ပဲဖြစ်ပါတယ် plus minus minus ကများသည့်အတွက်အဖြေမှာ minus နဲ့ထွက်ပါမယ်ရရှိလာသောတန်ဖိုးသည် minus 229/252ပဲဖြစ်ပါတယ်နံပါတ်50 minus 4.8 minus 1.8လို့ပေးထားပါတယ်ဝင်းထဲကကိန်းကိုအရင်ရှင်းပါမယ်ရှေ့ကိန်းတန်ဖိုးသည်50မှာလက္ခဏာသည် minus ပါ 4.8 ထဲက 1.8 ကိုနှုတ်လို့ရရှိလာသောတန်ဖိုးသည်3ပဲဖြစ်ပါတယ်50ထဲကနေ3ကိုနှုတ်ရင်12ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည်12ပါနံပါတ်စာလုံး50 minus 3 plus 8.5လို့ပေးထားပါတယ်ဂွင်းထဲကကင်းကိုရှင်းပါမယ်50 minus 3ရှင်းလို့ရရှိလာသောတန်ဖိုးသည်12ပဲဖြစ်ပါတယ်လက္ခဏာက plus ပါနောက်ကိန်းတန်ဖိုးသည် 8.5 ပါ12နဲ့ 8.5 နဲ့ပေါင်းလို့ရရှိလာသောတန်ဖိုးသည် 20.5 ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့လက်ကျန်ပုဒ်စာ3ပုဒ်ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ